1962ခုနှစ်မတ်လ2ရက်နေ့မှာနိုင်ငံတော်အာဏာကိုရယူခဲ့တဲ့တော်လှန်ရေးကောင်စီကတောင်သူလယ်သမားတွေခေါင်းပုံဖြတ်ခံဘဝကနေလွတ်မြောက်အောင်လှုပ်ဆောင်မယ်ဆိုတဲ့ကြေညာချက်နဲ့အတူ1962ခုနှစ်မတ်လ2ရက်နေ့ကိုတောင်သူလယ်သမားနေ့အဖြစ်သတ်မှတ်ခဲ့တာဟာ52နှစ်တိုင်ခဲ့ပါပြီ။ယခင်ကတော့ဇန်နဝါရီ1ရက်နေ့မှာပြုလုပ်လေးရှိပေမဲ့1964နှီးနှောဖလှယ်ပွဲဆုံးဖြတ်ချက်အရဒေါ်လန်ရေးကောင်စီအာဏာသိမ်းတဲ့မတ်လ2ရက်နေ့ကိုပြောင်းလဲခဲ့ကြတာဖြစ်ပါတယ်။လယ်သမားရေးဦးစားပေးမယ်ဆိုတဲ့ဒေါ်လန်ရေးကောင်စီလက်ထက်ကစလို့လယ်သိမ်းခြင်းမြေသိမ်းခြင်းတွေကိုခံရတာကလွဲပြီးလယ်သမားတွေရဲ့စိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးလာအောင်ပြုလုပ်ပေးဖို့ကြိုးစားခဲ့ကြတာပါ။အထူးသဖြင့်ပြည်သူကိုယ်တိုင်တင်မြှောက်လိုက်တဲ့ဒီမိုကရေစီအစိုးရလက်ထက်တည်တိုင်လယ်သမားတွေရဲ့အကျိုးစီးပွားတည်တံ့ခံမြဲဖို့အတွက်လယ်ယာမြေစိုက်ပျိုးရေးဖွံ့ဖြိုးမှုနဲ့ပတ်သက်ပြီးထူးခြားစွာတိုးတက်ပြောင်းလဲလာတာမျိုးမရှိသေးပါဘူး။ကလာတွေ့မှာတော့ဘာမှမရှိသေးဘူးလေကျွန်တော်တို့ဒီလုံမြင်ပြအတိုင်းပဲလုံနေရတာဒီမှာဒီလိုကျွန်တော်အစိုးရဘာမှထောက်ပံ့တာတော့ဘာမှမရှိသေးဘူးကျွန်တော်တို့လုံမိလိုက်ဒါမီယိုဖလာလုံတဲ့အတိုင်းပဲလုံနေရတော့မှာမြန်မာနိုင်ငံရဲ့လူဦးရေ80ရာခိုင်နှုန်းကျော်ဟာလေယာမြေကိုမိခိုအားထားအသက်မွေးဝမ်းကြောင်းပြုသူတွေဖြစ်ကြပါတယ်ဈေးကွက်နေတာရတော့တိတ်ပြောင်းလဲမှုမရှိဘူးဘိုးဘွားလည်းဒီပဲစီလည်းဒီဈေးကွက်အတိုင်းပဲပေါ့နော်စပါးလည်းပုံမှန်ဈေးလောက်ပဲကောင်းလည်းမရှိဘူးအဲ့ဒါကြတော့လေသမားအများစုဟာမြေပြန့်တဲ့တောင်တန်းဒေသကကျေးလက်ဒေသတွေမှာနေထိုင်ကြပြီးအများစုကတော့လေယာစိုက်ပျိုးခြင်းနဲ့တခြားစိုက်ပျိုးရေးလုပ်ငန်းတွေကိုအဓိကထားလုပ်ကင်ကြသူတွေပါသူတို့တွေရဲ့အကျိုးစီးပွားမြင့်တင်ပေးခြင်းဟာနိုင်ငံမှာရှိတဲ့ပြည်သူတရေလုံးရဲ့အကျိုးစီးပွားကိုဖြည့်ဆည်းမြင့်တင်ပေးရာရောက်ပါတယ်ဒီအစိုးရအနေနဲ့ကပထမဟိုအစိုးရပေါ့နော်ဥသိမ်းစိန်အစိုးရဥသိမ်းစိန်အစိုးရလက်ထက်မှာလယ်သမားတွေနဲ့ပတ်သက်တဲ့ဥပဒေပေါ့နော်လေယာမြေဥပဒေနောက်တောင်လမအခွင့်အရေးကောက်အဝပေါ့အချုပ်စီဝါမြင့်တင်ရေးဥပဒေအခွင့်အရေးကောက်ရဲ့ဥပဒေပေါ့ဥပဒေပြဋ္ဌာန်းပြီးတော့အဲ့လိုဆောင်ရွက်ခဲ့တာတော့ရှိတယ်ဒါပေမဲ့အဲ့ဒီဥပဒေတွေကအသက်ဝင်မှုနည်းနေတယ်လက်ရှိအစိုးရအနေနဲ့2013ခုနှစ်အောက်တိုဘာမှာပြည်တော်စုလွတ်တော်ဥပဒေအမှတ်30နှစ်မြင်ဆောင်2013နဲ့တောင်သူလယ်သမားအခွင့်အရေးနှင့်အကျိုးစီးပွားကာကွယ်မြင့်တင်ရေးဥပဒေကိုအတည်ပြုပြဋ္ဌာန်းပေးခဲ့ပေမဲ့လက်တွေ့မှာတော့အဲ့ဒီဥပဒေအရလယ်သမားတွေဟာအကျိုးခံစား권မရှိသေးတဲ့လောက်ပါပဲ။သူတို့ကင်တွယ်ခြင်းသုံးနေတယ်ပြီးခဲ့တဲ့လွတ်တော်ကြီးနဲ့ပြီးခဲ့တဲ့အစိုးရကပြဋ္ဌာန်းခဲ့တဲ့ဥပဒေနည်းဥပဒေတွေနဲ့သူတို့ကျင့်တွယ်နေရတာဖြစ်တဲ့အတွက်သူတို့မလှုပ်ရှားနိုင်ဘူးမလှုပ်ရှားနိုင်တော့သူတို့လုံးချင်တဲ့အတွက်လုံးလို့မရဘူးမရတော့လဲပြည်သူတောင်းတဲ့သမားပေါ်မှာအကျိုးရလက်ကောင်းနေထွက်မလာနိုင်ဘူးအဖိနေကံဘဝကနေလွတ်မြောက်ဖို့တောင်းသူလေသမားတွေဟာအစိုးရဆက်ဆက်မျှော်လင့်ခဲ့ကြတာဟာလက်ရှိအစိုးရလက်ထက်တည်တိုင်ပါပဲတို့နဲ့လူရင်းပြောရင်တော့ဥပဒေတွေအမိန့်ညွှန်ကြားချက်တွေကိုဟိုပါအသက်ဝင်အောင်ပေါ့နော်အသက်ဝင်အောင်လုပ်ဖို့ဆောင်ရွက်ဖို့အတွက်နိုင်ငံတော်ဆိုတာဒါကိုချက်ချက်မှတ်မှတ်နဲ့ဆောင်ရွက်ဖို့လိုတာပေါ့အဲ့ဒါမှသာအသက်ဝင်မှသာလဲအမိန့်ညွှန်ကြားချက်တွေဥပဒေတွေအသက်ဝင်မှသာလဲလယ်သမားတွေအခွင့်အရေးပြန်ရမှာ2015ခုနှစ်မှာပြည်သူရွေးချယ်တင်မြှောက်လိုက်တဲ့အစိုးရအသစ်ကိုရရှိလိုက်တဲ့တောင်သူလယ်သမားအများစုဟာမိမိတို့ရဲ့လေယာစိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်လာမှုအတွက်မျှော်လင့်ချက်ကြီးစွာစောင့်မျှော်နေခဲ့ကြပါတယ်တောင်လယ်သမားခွေကောက်ဝိုင်းနဲ့အကျိုးစီးပွားမြင့်တင်ရေးကိုပြင်ဖို့တော့လုပ်နေတယ်ဒါပေမဲ့အားရလောက်တဲ့အနေအထားတော့မရှိသေးဘူးဥပဒေကြီးကစပြဋ္ဌာန်းနေရအမားတွေအများကြီးပါတယ်အမားတွေပါတော့ဒီဥပဒေကြီးကိုအစ်ပြန်ဆွဲမှတင့်တော့မယ်ပြင်ဆင်ဝင်လည်းမရဘူးလို့ထင်ပါတယ်ပြည်သူရွေးချယ်လိုက်တဲ့အစိုးရတက်ပြီးနှစ်နှစ်ကျော်ကာလကိုရောက်ရှိခဲ့ပေမဲ့တောင်သူတွေအတွက်စိုက်ပျိုးစည်းရဲ့ချင်းငွေထပ်တိုးထုတ်ပေးတာကလွဲပြီးတောင်သူလယ်သမားတွေရဲ့အခွင့်အရေးကိုကာကွယ်ပေးနိုင်ခြင်းမရှိသေးပါဘူးလေသမားအဓိကဈေးကောင်းရဖို့ပဲเนาะဖက်ကုန်ဈေးကောင်းရဖို့အဲ့ဒါတစ်ချက်ရေးကြည့်တယ်နောက်ပြီးတော့ဟိုထောက်ပံ့မှုပေါ့ပြည်စုံထောက်ပံ့ပေးနိုင်ဘူးကောင်းအဲ့ဆိုရင်လေသမားရေရှေ့လျှောက်တရားဝါပြောလာမယ်ဘောကတိုင်းကြီးလည်းတရားလာမယ်ထွန်းနှုံးနေကောင်းလေသမားရေဖို့လည်းကောင်းစိတ်တော်လေးတွေရှိရလူလူလည်းကောင်းမယ်အစိုးရလည်းကောင်းမယ်ပေါ့ပြောရရင်အခုဆိုရင်ရက်ပတ်အဖွဲ့အစည်းတွေနဲ့ NGO တချို့ရဲ့စိုက်ပျိုးရေးသင်တန်းတွေကနေရရှိတဲ့အတွေးအခေါ်တွေအရတောင်သူလယ်သမားတွေဟာဈေးကွက်စီးပွားရေးတစ်ခုကိုမျှော်လင့်နေကြပြီဖြစ်ပါတယ်။ကိုယ်တိုင်စိုက်ပျိုးထားတဲ့စပါး၊ပ
ပဲနဲ့တခြားသီးနှံတွေကိုကိုယ်တိုင်ရောင်းချနိုင်မဲ့ဈေးကွက်ဖြစ်တာကြောင့်အဆင်ပြေလိမ့်မယ်လို့လည်းတထစ်ကြယုံကြည်နေကြပါတယ်ပြောလဲကျင်တော့ဆိုကျွန်တော်တို့ဈေးကွက်စီဝိုင်းစင်းလေးပြောင်းလဲကျင်တာပေါ့ဈေးကွက်အခုကကျွန်တော်တို့2010တည်းကဒီ4000ပဲတည်းကိုလေ4000လုံးအဲ့တော့ရောင်းခဲ့ပြီအခုဆို33ကျော်ကျော်ပဲရှိတယ်ဟာလားအဲ့ဈေးတော့ဟာပိုမတက်နိုင်ရှင်းတယ်အဲ့ဒီစပားဈေးလေးကတော့ကထက်တလောက်တော့တက်လာပါတော့ကစပားဈေးကလည်းပြောင်းလဲမှုရှိလားအဲ့ပါလေဒါမှမဟုတ်တီးနံစီနှုံးတော့တောင်းလဲစီကျင်တာပေါ့တီးနံထွက်လဲစီနှုံးလေသမားကကုန်ကြစီကမတရားများတယ်လေတီးကြတဲ့ကြမ်းစင်ကြီးတစ်ခုအောက်မှာစိုက်ပျိုးရတဲ့အတွက်ခစ်ဆက်ဆက်စပားရှုံပဲရှုံအရှုံကြီးရှုံခဲရသမျှကိုဈေးကွက်စီးပွားရေးတစ်ခုမှာမျောလင့်ချက်ကြီးစွာစောင့်မျှော်နေသေးပါအသက်လက်လာအစိုးရပေါ့နော်ဒုတိယကြီးအစိုးရပေါ့အဲဒီအစိုးရပဲပြောရောပေါ့နော်ဒီအစိုးရတက်တန်းမှာတော့ပထမရုပ်ောက်ပဲကြီးညာဆန္ဒမှာကဘယ်သမားတွေကိစ္စကိုဖြေရှင်းမယ်နေရာကိစ္စတွေပြည်လည်အောင်ဖြေရှင်းမယ်ဆိုတော့သူကတိပြေးထားတာပေါ့ပြေးထားရင်သူပထမဆက်လုပ်တာကလေယာဉ်ဥပဒေကိုပြင်ဆင်ဖို့လုပ်ပါလေအဲ့ဒါပြင်ဆင်တဲ့အခါမှာမဲရလို့တော့မှပြင်ပြီးပြီပြင်ပြီးတော့သူတို့တော့ပို့ထားတယ်သူတို့တော့မှဆွေးနွေးကြပြီးပြီဒါပေမဲ့ပြန်ပြီးတော့ဘယ်တော့ဒီပြင်တယ်ဆိုတော့ပြန်မထွက်သေးဘူးသူတော့ပြင်သွားပြီနိုင်ငံတော်အစိုးရအနေနဲ့ကတော့လက်သမားကြိုးစည်းပွားနဲ့ပတ်သက်လို့ပညာရှင်တွေရက်ဖက်အဖွဲ့အစည်းတွေနဲ့ညှိနှိုင်းနေတဲ့အခြေအနေမှာရှိနေပါတယ်လက်သမားခွေးနဲ့ပတ်သက်လို့ဥပဒေကတော့အားနေတာတော့ဥပဒေကလုံးဝအားနေနေတာတောင်းလက်သမားကိုအကာအကွယ်ပေးမယ်တောင်းလက်သမားအကျိုးကိုဖော်ဆောင်ပေးမယ်ဥပဒေပြဋ္ဌာန်းချက်ပြပါဆိုရင်ကိုတော်တော်ရှာမယ်အနေထားမျိုးရှိတယ်ရခင်ဘာလို့လဲရခင်မှာလက်သမားကြိုးစည်းပွားမြင့်တင်ရေးနဲ့ကာကွယ်ရေးဥပဒေအရာအရင်ဥနေဝင်ပြဋ္ဌာန်းခဲ့တဲ့ဥပဒေကိုဖျက်သိမ်းပလိုက်ပြီဥနေဝင်ပြဋ္ဌာန်းခဲ့တာတော့ငါခွင့်ရကာဝယ်ဆောက်ချုပ်တဲ့ဥပဒေဒီဥပဒေမှာကလယ်သမားမှန်ရင်ဘယ်တရားမှတရားရုံးရဲ့အမိန့်နဲ့မှဖမ်းမချုပ်ရဘူးလယ်မလို့ရဘူးလို့မတားရဘူးလယ်သမားပိုင်တဲ့ပစ္စည်းမသိမ်းရဘူးလို့ပြဋ္ဌာန်းတဲ့ဥပဒေဒါကူပြည့်ပြီနောက်တော့ဥပဒေကြီးကိုရခင်လွတ်တော်တက်တန်းကပြဋ္ဌာန်းတဲ့အခါကျတော့အဲ့ဒီစာသားတွေတလုံးမပြောင်းပါမလားတော့အဲ့တော့အခုတရားရုံးတို့တို့ဒီဥပဒေကိုပြင်ဖို့အတွက်လွတ်တော်ကြီးမှစ조사နေကြတာလို့ပဲယူဆပါတယ်အဲ့ဒါဆိုရင်တော့ကာကွယ်နိုင်လိမ့်မယ်အချိန်တစ်ခုကိုရောက်လာမယ်ဆိုရင်ဖြင့်တောင်သူလေသမားတွေရဲ့ဆန္ဒတွေပြေဝနိုင်ပြီးမျောလင့်ချက်ရောင်ကြီးတန်းချိန်လဲရောက်လာနိုင်ပါလိမ့်မယ်အခုဆိုရင်ဖြင့်ပြည်သူအစိုးရတက်တန်းနှစ်နှစ်ကျော်ခဲ့ပါပြီခင်ဗျာ